အားလုံးပဲမင်္ဂလာပါနော်ဇာတာတောင်တွေ့တဲ့အခါမှာပေါ့နော်အလွန်အမတန်မှအရေးပါလာတယ်ဒေသဆန်တော်ချိန်နိုင်အကြောင်းနဲ့ပတ်သက်ပြီးရောမြေပြင်စလုံးမှာပေါ့နော်လောင်ကြီးတွတ်တွေလက်တီတွတ်တွေပေါ့နော်ဟာဒါတွေကိုဘယ်လိုစီမံထားတယ်ဆိုတဲ့အကြောင်းလေးကိုပြောပြသွားမှာဖြစ်ပါတယ်ဒီအီကွေတာနဲ့အပြိုင်ပေါ့နော်ဟာဒီစဝိုင်းလေးတွေစဝိုင်းလေးစဝိုင်းလေးရှိရပေါ့နော်အဲဒီစဝိုင်းလေးတွေကိုဘာခေါ်ရုံးဆိုတော့လက်တီတိုစဝိုင်းလေးတွေလို့ခေါ်တယ်ပေါ့နော်အဲ့တော့ဒီအီကွေတာရဲ့မြောက်ဘက်မှာရှိတဲ့စဝိုင်းလေးတွေကိုမြောက်လက်တီတိုစဝိုင်းလေးတွေလို့ခေါ်ပြီးတော့အီကွေတာရဲ့တောင်ဘက်မှာရှိတဲ့စဝိုင်းလေးတွေကိုတောင်လက်တီတိုစဝိုင်းလို့လည်းခေါ်တယ်ပေါ့နော်ဒီကမ္ဘာလုံးကြီးထဲမှာမြန်မာနိုင်ငံရဲ့တည်နေရာကိုကြည့်လိုက်မယ်ဆိုလို့ရှိရင်ဟုတ်လားအီကွေတာရဲ့မြောက်ဘက်မြောက်လက်တီတို10ဒီဂရီကနေပြီးတော့ဟောဒီ30ဒီဂရီကြားမှာရှိတယ်ပေါ့နော်အဒီရေပို့ပြီးတော့ထူးခြားချက်ကတော့ပါတော့ဆိုရင်မြောက်ရင်စွန်းတန်းဟာမြန်မာနိုင်ငံပေါ်ကနေပြီးတော့ဖြတ်သွားတာကိုလည်းတွေ့ရတယ်ပေါ့နော်။အဲဒီနေရာလေးပေါ့နော်။အဲတော့ဒီနေရာလေးမှာဟာမြန်မာနိုင်ငံပေါ်ကနေပြီးတော့မြောက်ရင်စွန်းတန်းဖြတ်သွားတယ်ပေါ့နော်။ဥတ္တရာရင်စွန်းတန်းလို့ခေါ်တဲ့မြောက်ရင်စွန်းတန်းမြန်မာနိုင်ငံကိုဖြတ်သွားတဲ့နေရာလေးပေါ့နော်။အဲတော့ဘယ်မြို့တွေလဲဆိုရင်ပေါ့နော်။တီးတိမ်ပေါ့နော်။တီတိမ်မှာရှိတဲ့တွန်းဆန်ကားလန်ဒိုင်ဒိုင်မတ်29,020အဲ့ဒီနေရာလေးမှာမြောက်ရင်စွန်းတန်းဖြတ်သွားတယ်ပေါ့နော်အဲ့လိုပဲမြန်မာနိုင်ငံမှာဟလာမြောက်ရင်စွန်းတန်းဖြတ်တန်းတဲ့နေရာတွေကဒီတီတိမ်မြို့အပြင်ပေါ့နော်တကောင်းမြို့ကုတ်ခိုင်မြို့တို့လည်းဖြတ်တန်းသွားတယ်လို့ဆိုတယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်တကောင်းမြို့မှာဥတ္တရာရင်စွန်းတန်းဖြတ်တန်းသွားတဲ့နေရာလေးကိုဒါအမှတ်တရလေးလောက်ထားတာပေါ့နော်ဆိုင်စီယာကျော်ရင်မြင့်ရဲ့လားပကြီးဒီဇိုင်းနဲ့တက်ပုံစီယာစိုးဝင်းချင်းရဲ့နောက်တစ်ခါဆိုင်စီယာတင့်တော်ရဲ့ပေါ့နော်သူတို့ကစောင်းပါကြီးဘူးဒီတကောင်းကိုရောက်တဲ့အချိန်လေးမှာပေါ့နော်ဒီဥဒ္ဒရာရင်စွန်းနံဖြတ်သွားတဲ့နေရာလေးနေရာမှတ်တမ်းလေးမှာသူတို့ကအခုလိုမျိုးမှတ်တရတက်ပုံရိုက်ထားပါပေါ့နော်အဲ့တော့အချိန်ရဲ့သဘောတရားကိုမှတ်သားသုံးဆွဲနိုင်အောင်ဆိုပြီးတော့နေလာနခတ်တာတွေကိုရည်ညွှန်းပြီးတော့ကဘာပေါ်မှာရှိတဲ့တည်နေရာတွေကိုအခုလိုမျိုးဆက်ဆက်ရတယ်ပေါ့နော်အဲ့တော့ဘလို့ဆက်ဆက်ထားတယ်လဲဆိုရင်ဟောဒီကဘာဝင်ညိုကြီးကိုတောင်းမတ်ကြနေတယ်ဒီအီကွေတာစဝိုင်းကြီးကိုမူလစဝိုင်း primary circle အဖြစ်ထားတယ်ပေါ့နော်အဲ့ primary စဝိုင်းကိုတခါထပ်ပြီးတော့တောင်းမတ်ကြတဲ့secondary swine ဖြစ်နေကဘာကြီးကိုထက်ပြီးတော့နှစ်ပိုင်းပိုင်းလိုက်တယ်ပေါ့နော်အဲဒီလိုနှစ်ပိုင်းပိုင်းလိုက်တဲ့အခါမှာ A ပိုင်းနဲ့ B ပိုင်းဆိုပြီးတော့ဖြစ်မယ်ပေါ့နော် A နဲ့ B ဆိုတဲ့ဒီလိုမျိုး swine တွေကိုတော့ longitude swine လို့ခေါ်တယ်ပေါ့နော်အဲသူ့ကို secondary circle ဟန်လား equator swine ကြီးကို primary circle ဆိုပြီးတော့တီးတီးပေါ့နော်တိုင်းတားနိုင်အောင်တက်မှတ်လိုက်တယ်ပေါ့နော်ဘယ်လိုမျိုးတက်မှတ်လဲဆိုရင်ခေဘောနခတဗေဒဆိုင်ရာတိုင်းတာမှုတွေအများကြီးလို့တဲ့အင်္ဂလန်နိုင်ငံမှာရှိတဲ့ Granite နခတကြီးမျော်စင်ရှိရပေါ့နော်။အဲဒါကတော့ Granite နခတကြီးမျော်စင်ပေါ့နော်။အဲတော့ဒီနေရာလေးဟာပေါ့နော်။ Granite နခတကြီးမျော်စင်လေးပေါ့နော်။အဲတော့ဒီနေရာလေးကနေပြီးတော့ဖြတ်ပြီးတော့ဆွဲထားတဲ့ longitude စဝိုင်းရှိတယ်ပေါ့နော်။အဲ့တော့ပင်မမွန်းတဲ့မြင်လောင်ရီတို့တန်ဖို့3ညဒီဂရီဆိုပြီးတော့တက်မှတ်ခဲ့ပေါ့နော်အဲ့ဒါကြောင့်မလို့ကဘာပေါ်မှာရှိတဲ့ဒေသတစ်ခုခုရဲ့အရှင်းနဲ့နောက်တည်နေရာတွေကိုလည်းပဲ Granite မွန်းတဲ့မြင်ကိုမူတည်ပြီးတော့တိုင်းတာခဲ့ကြတယ်ပေါ့နော်အဲ့ဥပမာအဖြစ်ကြည့်မယ်ဆိုလို့ရှိရင်ဒါဒီ Granite မြင်ပေါ့နော်အဲ့ဒီ Granite မြင်ရဲ့ဟလာအနောက်မှာရှိတဲ့ခုလိုမျိုးစဝိုင်းနေပေါ့နော်ဒီစဝိုင်းနေကိုအနောက်လောင်ကြီးတွစဝိုင်းလို့ခေါ်မှာပေါ့နော်အဲ့လိုပဲဒီ Granite မြင်းရဲ့အရှိဘက်မှာရှိတဲ့ဒီစဝိုင်းနေကိုတော့ဟုတ်လားအရှိလောင်ကြီးတွစဝိုင်းနေလို့သတ်မှတ်ခဲ့ပေါ့နော်နောက်တစ်ခုကကြတော့ပေါ့နော်ဒီ Equator ဆိုတာရှိရပေါ့နော်အဲဒီ Equator ရဲ့မြောက်ဘက်မှာရှိတဲ့စဝိုင်းလေးတွေကိုမြောက်လက်တီတွစဝိုင်းလေးတွေလို့ခေါ်တယ်ပေါ့နော်နောက်တစ်ခါequator ရဲ့တောင်ဘက်မှာရှိတဲ့စဝိုင်းလေးတွေကိုတောင်လက်တီတိုစဝိုင်းလေးတွေလို့သတ်မှတ်ခဲ့ပေါ့နော်အဲ့တော့ဒေတာတစ်ခုရဲ့လက်တီတိုဟာဆိုရင်ပေါ့နော်အဲ့ဒေတာရဲ့အရှေ့ရဲ့90ဒီဂရီမှာနေလနခတ်တရာတွေ
ထွက်ပေါ်လာတဲ့အချိန်ပေါ့နော်နောက်တစ်ခုကအနောက်ရက်မှာနေဝင်သွားတဲ့အချိန်တွေကိုတွက်ချက်တဲ့နေရာမှာလိုအပ်တဲ့တန်ဖိုးတစ်ခုဖြစ်တယ်ပေါ့နော်အဲဒီလက်တွေတော့ပေါ့နော်အဲအဲ့လိုပဲဒေတာတစ်ခုရဲ့အချိန်ပိုင်းဆိုင်ရာတွေကိုတွက်ချက်သုံးဆွဲတဲ့အခါမှာတော့အဲ့လိုလောင်ကြီးတို့တန်ဖိုးကိုသုံးပြုပြီးတော့တွက်ရတယ်ပေါ့နော်ဥပမာအားဖြင့်မြန်မာစံတော်ချိန်မွန်တေမြင်ဟာဆိုလို့ရှိရင်အရှိလောင်ကြီးတို့68ဒီဂရီ30မိနစ်မှာရှိပေါ့နော်အချိန်နဲ့ပြောမယ်ဆိုလို့ရှိရင်တော့6နာရီခွဲပေါ့နော်6နာရီခွဲလို့အလွယ်တကူပြောနိုင်တယ်အဲ့တော့အချိန်ယူနစ်အားဖြင့်မြန်မာစံတော်ချိန်မွန်တေမြင်ဟာ6နာရီခွဲလို့ပြောတာဟာဒီ Greenwich မွန်တေမြင်ပေါ့နော်ဒီ Greenwich မွန်တေမြင်နေပြီးတော့မြန်မာစံတော်ချိန်မွန်တေမြင်အထိကွာဝေးတဲ့အကွာဝေးကိုနာရီအားဖြင့်ပြောတာဖြစ်တယ်ပေါ့နော်အဲ့လိုပဲရန်ကုန်မြို့ရဲ့လောင်ကြီးတွတ်ပေါ့နော်96ဒီဂရီ12မိနစ်ကိုနာရီအားဖြင့်ပြောမယ်ဆိုလို့ရှိရင်လေ6နာရီနဲ့24မိနစ်ပေါ့နော်အဲဒါဆိုလို့ရှိရင်ဒီ Greenwich မွန်တေမြန်နေပြီးတော့ရန်ကုန်မြို့ထီအောင်ကွာဝေးတဲ့ချိန်နာရီကိုပြောတာပေါ့နော်အဲ့လိုမျိုးသဘောပေါက်ထားရမယ်ပေါ့နော်နောက်တစ်ခုကမြန်မာနိုင်ငံဆိုလို့ရှိရင်ပေါ့နော်ဒီ Greenwich မွန်တေမြင်ရဲ့အရှိဘက်မှာရှိရမလို့အရှိလောင်ကြီးတွတ်လို့ပြောရသလိုနာရီနဲ့ဖော်ပြတဲ့အခါမှာဒီလိုအပေါင်းလက္ခဏာလေးနဲ့ပေါ့နော် plus 6နာရီ30မိနစ်ပေါ့နော်အဲ့လိုမျိုးဖော်ပြရတယ်ပေါ့နော်တကယ်လို့ပေါ့နော် Greenwich မွန်တေမြင်ရဲ့အနောက်ဘက်မှာရှိခဲ့မယ်ဆိုရင်တော့အနှုန်းနဲ့ဖော်ပြရတယ်ပေါ့နော်အဲ့လိုနာရီမိနစ်တွေကိုအနှုန်းနဲ့ဖော်ပြရတယ်ပေါ့နော်ဒီပုံအားသလိုရှိရင်ရန်ကုန်မြို့ရဲ့မြောက်လက်တီတို့16ဒီဂရီ46မိနစ်တည်နေရလေးကိုပြတာပေါ့နော်ဒီ equator နဲ့အပြိုင်ပေါ့နော်ဆွဲထားတယ်ဒီမြင်းလေးတွေဟာလက်တီတို့မြင်းလေးတွေဖြစ်ပြီးတော့ဒီလက်တီတို့မြင်းလေးတွေဟာဆိုရင်အဲ့ဒီဒေသရဲ့အရှိရ90ဒီဂရီမှာရှိရဲ့ point လေးပေါ့နော်အဲ့ point ကနေပြီးတော့နေလနက္ခတ္တာတွေထွက်လာတာနောက်တစ်ခါအနောက်ရ90ဒီဂရီမှာနေဝင်တာတွေဟလားနက္ခတ္တာတွေဝင်သွားတာတွေအဲ့ဓာရီကိုတွတ်ချက်တဲ့နေရာမှာတုံးတယ်ပေါ့နော်ဒီလိုပဲဒီလိုမျိုးတောင်လိုက်လောင်ကြီးတွတ်မြင်းနေရတော့သူဆံရမျိုးရွာဒေသတွေအတွက်ချိန်တန်ဖိုးတွေတွတ်ချက်တဲ့နေရာမှာတုံးတယ်ပေါ့နော်ဒီလောက်ဆိုရင်ပေါ့နော်ဇာတာဆောင်တွတ်တဲ့အခါမှာဖြစ်စီပေါ့နော်ယာစီဒီဘာဝရီအကြောင်းနဲ့အကြောင်းကိုပြောတဲ့အခါမှာဖြစ်စီသဘောပေါက်နားလည်နိုင်မယ်လို့ထင်ပါတယ်ပေါ့နော်အားလုံးကျေးဇူးတင်ပါတယ်